တူရကီပါတီစကားနဲ့ပြည်သူ့ဒီမိုကရက်တစ်ပါတီလိုအိဒီဘယ်ရတဲ့တူရကီနိုင်ငံရဲ့အင်အားကြီးကတ်လူမျိုးရေးပါတီ HDP ရဲ့ Ismech မြို့ကယုံမှဂျွန်လ19ရက်ကြာသာပတိနေ့ကတိုက်ခိုက်မှုဖြစ်ပွားခဲ့ပြီးအမျိုးသမီးတပူသုံးခဲ့ပါတယ်။တိဆုံးခဲ့သူဟာ HDP ပါတီရဲ့ Ismech မြို့အနောက်ပိုင်းခရိုင်အရာရှိ Dennis Virus ဖြစ်တယ်လို့သိရပါတယ်။ HDP ပါတီဟာတူရကီလွတ်တော်ရဲ့တတိယမြောက်အင်အားအကြီးဆုံးပါတီတစ်ခုဖြစ်ပြီးအခင်းဖြစ်ပွားရာ Ismech မြို့ဟာလည်း တွဲကီနိုင်ငံရဲ့တတိယမြောက်လူဦးရေအများဆုံးမြို့ဖြစ်ပါတယ်။တွဲကီအစိုးရကကတ်သဘောင်တွေနဲ့ဆက်သွယ်မှုရှိနေတဲ့ဆိုတဲ့အကြောင်းပြချက်နဲ့ HDB ပါတီကိုဖြတ်သိမ်းနိုင်ဖို့စူးစမ်းနေတယ်လို့ AFP သတင်းမှာဖော်ပြထားပါတယ်။တိုက်ခိုက်မှုကျူးလွန်ခဲ့သူဟာအသက်35နှစ်နဲ့40ကျားရှိသူဖြစ်လိမ့်မယ်ဆိုတာကလည်းယုံရင်တခြားပဲအချက်ကိုမှ HDB ပါတီကပြောကြားခဲ့ခြင်းမရှိပါဘူး။တိုက်ခိုက်မှုကျူးလွန်ခဲ့သူကိုအချိန်မီတားဆီးနိုင်ခြင်းမရှိခဲ့တဲ့အတွက်လုံခြုံရေးတပ်ဖွဲ့တွေကအပြစ်တင်ခဲ့တယ်လို့ အနာယပါတီနဲ့ပြည်ထောင်စုဝင်ကြီးဌာနတို့ကပါတီအပေါ်ဆွတ်ဆွဲတိုက်ခိုက်ပြောဆိုမှုတွေကြောင့်အခုလိုတိုက်ခိုက်မှုတွေဖြစ်လာရတယ်လို့ HDP ပါတီကပြောပါတယ်။ကျမ်းမာရေးဝန်ထမ်းအဖြစ်ကနေနှုတ်ထွက်ထားတဲ့တန်တေးရရခန့်ကိုဖန်ဆီးမိထားတယ်လို့ Eastmesh မြို့တော်ဝန်ရုံကထုတ်ပြန်ထားပါဗျ။တိုက်ခိုက်မှုမဖြစ် بوا မိအခုလားအစောပိုင်းမှာထိတ်တန်းအစိုးရဆွေးချရှင်းနေတယ်လို့ဦးက HDB ပါတီကိုဖျက်သိမ်းနိုင်ဖို့အတွက်ဥပဒေပြုအထက်လွှတ်တော်တရားရုံးကိုအမှုတစ်ခုပြန်လည်တင်သွင်းခဲ့ပြီးအဲ့ဒီအမှုကိုတရားရုံးကလာမယ့်တနင်္လာနေ့ဂျွန်လ22ရက်နေ့မှာဆစ်ဆေးဖို့ရှိတယ်လို့သိရပါဗျ။တူရကီရဲ့ဆိုယာက HDB ပါတီကိုကားတသဘုံတွေရဲ့တော်လန်တိုက်ခိုက်မှုတွေကိုကာကွယ်ပေးတဲ့နိုင်ငံရေးမျက်နှာပုံးအဖြစ်နဲ့ရည်ညည်နေတယ်လို့စွပ်စွဲလျက်ရှိနေပြီး HDP ကတော့အဲ့ဒီစွပ်စွဲချက်ကိုငြင်းဆန်ထားပါဗျ။ တူရကီမှာ HDB ပါတီဝင်တွေနဲ့ကိုယ်စားလှယ်တွေကိုအစိုးရကအမှုပေါင်းများစွာနဲ့တရားစွဲဆိုထားမှုတွေရှိနေပြီးပါတီရဲ့ခေါင်းဆောင်နှဦးကို2016ခုနှစ်တည်းကဖမ်းဆီးထားခဲ့ပါဗါဒ2014ခုနှစ်ကလူသိဆုံမှုတွေရှိခဲ့တဲ့စံထားပြမှုတွေနဲ့ပတ်သက်ပြီးတော့လဲ HDB ပါတီရဲ့ခေါင်းဆောင်ဟောင်းတွေနဲ့အဖွဲ့ဝင်တွေအပါအဝင်တရားရှစ်ဦးကိုတရားစွဲဆိုထိန်းသိမ်းထားခဲ့တယ်လို့သိရပါဗါဒအဲ့ဒီဆွဆွဲဖမ်းဆီးမှုတွေဟာနိုင်ငံရေးအငိုင်ခြင်းမှုဖြစ်ပြီး အခုဂျွန်လာ18နှစ်ရည်မှဖြစ်ခဲ့တဲ့တိုက်ခိုက်မှုဟာလေဘာကူယိယွယ်တယ်ဆိုတာသိတာပါတယ်လို့ HDP ပါတီကပြောပါတယ်။